ဒီမှာစိတ်တက်ရင်ချက်မှုမရှိဘူးဆိုရင်ဒီလူတွေရဲ့အောင်မြင်ကြီးပွားမှုကလူကိုဖျက်ဆီးတတ်တယ်သူကတာမောမှာဖြစ်လာတဲ့တန်ကြီးစီတန်ကိုပြန်စားတယ်လို့ဖျက်ဆီးပြတတ်တယ်ဆိုလို့ဟောအဲ့ဒီမှာရသော်များချက်ရှိချက်ဟောတယ်နေနံပါတ်1ကသူဟာအောင်မြင်မှုလက်တပကာ ပစ္စည်းဥစ္စာတွေကိုရရှိမှုဆိုရင်လာဘသူဟာလိုချင်တာတွေအကုန်ရအောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။လက်လာဘပေါ်များပြီးအောင်မြင်လာတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်။အဲ့ဒီအောင်မြင်လာမှုကသူ့ကိုလွှမ်းမိုးချုပ်ကန်သွားပြီးသူဟာမလုံတဲ့နာတွေလုံတော့တာဖြစ်တယ်။ဒါမို့လူတယောက်ဟာအောင်မြင်သွားရင်လည်းပစ္စည်းသွားတတ်တယ် ဆိတ်ချန်ခိုင်မှုမရှိရင်ပျက်စီးသွားတတ်တယ်ဆိုတာကိုယ့်ကိုယ်ကိုသတိထား။အောင်မြင်မှုဆိုတာမျိုးအကြောင်းပြုပြီးအောင်မြင်မှုရဲ့တားကောင်ဖြစ်သွားပြီးသူဟာအောက်ခြေလွတ်သွားတတ်တယ်။ယာရုကြီးကြီးရရင်လည်းအောက်ခြေလွတ်သွားတတ်တယ်။စီပါဥစ္စာတွေတုတ်တက်လာရင်လည်းအောက်ခြေလွတ်သွားတယ်ဒီလိုဒီဝရဟာအောက်ခြေလွတ်သွားတာတခြားကြောင့်မဟုတ်ဘူးတဲ့။အစမ်းတက်တာမင်းကကိုယ်ွယ်လိုက်တာသူ ကိုယ်ွယ်လိုက်တော့ဘယင်ကိုယ်ွယ်တဲ့ပုဂ္ဂိုလ်ဆိုပြီးအောက်ခြေလွတ်တာလာဘလို့ဆိုတာလူချင်တာတွေအကုန်ရတယ်ခါငါကွာလို့ဆိုပြီးလက်မထောင်းလာအဲ့ဒီလက်မထောင်းလာဘုရားသူ့လွန်မှုနှိမ့်ဆက်သွားသည်ဒါကိုမတွန်းလှန်နိုင်မယုံထွက်နိုင်သည့်အတွက်ကြောင့်သူဟာဒီအခြေအနေမျိုးကိုရောက်သွားနောက်တစ်ခုကတော့အလာဘသူလာဘရလာတော့ငါခြေနဲ့တလို့ မရဘူးဆိုရင်သူကမခြေမနှက်တွေဖြစ်တယ်လူတွေဟာအဲ့ဒီလိုပဲရတဲ့အခါမှာတပြုံညုံမရတဲ့အခါမှာကြသူတို့ဟာတငုံငုံနဲ့ depression ဆိုတာဖြစ်တယ်လူတွေမှာအောင်မြင်ကြီးပွားမှုကိုရလာပြီဆိုလို့ရှိရင်သူကပေါ်ကျွမ်းလာကြာဆုံးမှုနဲ့ကြုံပြီးဆိုရင်ကိုယ့်ကိုယ်ကိုတတ်သိကျင်လောက်အောင် depression ဖြစ်တယ်စိတ်ဓာတ်တွေကြာ ဆွတ်တိဖြစ်စိတ်ဖြည့်စည်းမှုတွေဖြစ်လာအဲ့တော့အောင်မြင်မှုကိုရတာကိုလည်းအောင်မြင်မှုရခြင်းကလည်းသူ့ကိုလွှမ်းမိုးသွားမအောင်မြင်တဲ့အချက်ကလည်းသူ့ကိုလွှမ်းမိုးသွားသူလို့ချင်တာမလို့ရအလားသူကဖျားဖြစ်ချင်တာဖျားနေရတန်ဃာတွေအားလုံးအတွက်ခေါင်းဆောင်လို့ချင်မရဘူးမရသည့်အတွက်ကြောင့်သူဟာမကြံသေးတာတွေကြံသွား နောက်တစ်ခုကတော့ယတနဲ့အာယတနောက်နှစ်ခုကယတဆိုတာအချမ်းရံဂုံတရင်ကြီးမာလာတော့ကလူတွေဟာနောက်လိုက်နောက်ပါးတွေများပြီးတော့ဂုံတရင်ကြီးမာပြီးနာမည်ကျော်ကြားလာလို့ရှင်လေအဲ့ဒီနာမည်ကျော်ကြားမှုရဲ့တားကောင်ဖြစ်သွားပြီးသူဟာယုံထွက်နိုင်ဆုံးမရှိတော့စိတ်ကောင်းနှလုံးကောင်းနေရာကျော်ကြားမှုအောက်မှာပျောက်ွယ်သွား လူတွေမှာပျောက်ကွယ်သွားပြီးတော့သူဟာစိတ်ဆိုးစိတ်မိုက်တွေဝင်လာတတ်တယ်။ဒီဗရဟာယတလို့ခေါ်တဲ့သူ့ရဲ့အချမ်းရံဂုံတရင်ကြီးလာမှုတွေကိုကြောင်းပြုတ်ပြီးတော့မတွန်းလှန်နိုင်သေးတဲ့အတွက်ကြောင့်သူဟာကြာဆုံးသွားတာဖြစ်တယ်။အာယတဂုံတရင်ကိမဲ့သွားတဲ့အခါမှာလည်းဒီအခြေအနေမျိုးတွေဖြစ်တတ်တယ်ပေါ့။ဒီပရက်ရှင်တွေဝင်ပြီးတော့ဒုက္ခရောက်သွားတတ်တယ်။နောက်တစ်ခုကတော့ တက္ကာရအတက္ကာရနောက်တစ်တွဲကတက္ကာရအတက္ကာတက္ကာရဆိုတာလူတွေကယူသေးတယ်သူ့ကိုပေးလို့ရှင်ဘာပေးပြီးယူသေးကြတယ်ဗဒ္ဓမတူတွေကယူသေးတယ်သူနောက်လိုက်နောက်ပါးတွေကသူ့ကိုအလွန်ယူသေးကြတယ်ဒီဂရိခေတ်လည်းစဉ်းစားကြည့်ယာရုကြီးပြီဆိုယူသေးလိုက်ကြတာများကြီးအဲပစ္စည်းဥစ္စာတွေကျွေးဝါးချမ်းသာတဲ့လူနောက်ကလိုက်တဲ့လူတွေကလည်းယူသေးလိုက်ကြတာ တေယုတတိတလေးအဲ့ဒီအများရဲ့ယုတ်တိခံရမှုဟာလည်းပဲကိုယ်စိတ်ကအဲ့ဒီဟာရဲ့လွန်မှုမှုကိုခံရပြန်လို့ရှင်တယ်လူဟာစိတ်ဓာတ်တွေမောက်မာလာပြီးတော့အောက်ခြေလွတ်သွားပြတ်တယ်လွတ်သွားတဲ့အဲ့ဒီလိုမဟုတ်ဘူးစမ်းကြည့်မဲ့ဖြစ်လာပြန်လို့ရှင်တယ်လူရဲ့စိတ်ဟာတမျိုးတမျိုးပြောင်းသွားတယ်အတ္တကာရလူတွေရဲ့မလေးမစားလှုပ်တာကိုခံရတယ်ဘယ်လိုဖြစ်ဖြစ်ဒီ
ยารู้สิโดนโนเลซาขายมายารู้ไม่ใช่เลซาไม่ขายเอาภาษาสิได้ใช่เลซาขายเนี่ยภาษาไม่ใช่เลซาไม่ขายถ้าหาว่าไม่ชอบเลยไหนเนี่ยโลกนั้นไม่ผิดอะไรหรอกไอ้โลกนั้นกูไม่ขันในนี้ด้วยจ้ะทุกคนไม่รู้ที่ไหนรู้ไม่รู้ไม่คุ้นรู้เพื่อสิ่งสมบูรณ์ผิดมาละผิดเดียว ลาวาอาลาวาเจตาอาเยตาเตกาลาอาเตกาชาวคุณนับปีเรียกอะไรจ๊ะเนี่ยสามอย่างเดี๋ยวเลยปาปิสาสูงสูงอะไรรู้ฮะสิกงนลงงมมิชิวสิกงนลงงมมิชิวนั่นนี่เลยปาปิสาสุระเอาดันจ่าเลยลูเอ็นสันทักขอ ป้าป้าเอ๊ะสว่าจะกูยี่เช่นไม่ใช่เว้ยเนี่ยแค่ดังกูเช่นเช่นเนี่ยป้าเว้ยแล้วเสียงได้มาตัวเว้ยเนี่ยดูดิฮะแค่ร่างอันนี้จีบว่าเช่นเนี่ยเอริลูกหามีว่าป้าเป๊ะสักตุ้มยาเขาเนี่ยบีจอดได้เช่นเนี่ยแต่แค่ดังกูจนชาบีรอดีอายุเช่นเนี่ยป้าเป๊ะสักหรอกคนกูยี่เช่นเนี่ยกูตัวเราพบเว้ยเนี่ยแต่แค่ดังกูจนทุกปีรอมากูเนี่ยยาอ่อน เราได้ปกุมอยู่ดีเอริสิกุสิตันิวปาปิสานุคอร์มาหูเดนดีแล้วก็ต้องชาบีรอถ้าได้ยังจูบมือดูฮาเลเวพยายามจะเอาเรื่องที่เนี่ยก็ว่าจะได้บารมีพิบุมเสนาเวเนพยายามแล้วงานนี้พยายามอยากดูอยากชนะสุปาปิสานะมาหูเดอเอาดันชาเลสิ่งที่ตัวเราเรียกดูลมูตัวเรียกเอริลมูมูจังดูฮาเบียสิตา นอกจากคือว่าป้าป้าไม่ได้แล้วก็ดูดิฮะดูดิเอาของสองมีสูวิญญาณบีโร่วิญญาณบีเปลี่ยวไปนี่เด็กปกุฎีปานนี้เอร่าเรียกว่าป้าป้าไม่ได้ที่นี่คือมาเลเซียเนาะวิญญาณบีโร่เปลี่ยวไปมาเว้ยประตูบ้านเราวิญญาณบีโร่อะไรยันเนปปกุฎีใช่ยันเนปปกุฎีใช่เอาเนี่ยเราก็เลยเนี่ยยันเนปปกุฎีเวลาวิญญาณนั่นสู ป้าป้าไม่ได้ตุลุเอาดันชาเลยสิ่งนี้เอาดันชาเลยใครอยู่เจ็ดเนี่ยไว้บีโร่วิญญาณปัตติลาเลยปกุฎิไม่สวยเลยยกเดินเลยเอาบ้องเดินเลยเนี่ยตัวฮะดาริโกเขาเทียนบีโร่มันก็เนี่ยหลานยาวันนี้หลานยาวันนี้กูตุยพีลาเลยอ๋อป้าไม่ทราบป้าป้าไม่ได้ที่เชื่อยี่ชิโตไหมแล้วก็ยี่มา มันก็เนี่ยสิ่งนี้ตัวเราเรียกชื่อเช่นมันก็เนี่ยไม่สวยดีบางทีสั้นยิ่งสวยฮะเพื่อสิบวิญญาณเลยยี่ชิ้นชั้นนั่นเช่นแบบนี้อะไรนั่นเช่นอารมณ์บางเรื่องก็เช่นเช่นนะสิครับลาบะอาลาบะเจ้าตาอาเยตาเตกาลาอาเตกาลาปาปิสาปาปาเมตตาเอริเตียสูริสิ่งนี้ตัวเราสูริกันตุกุลมังกุลัยเด็ก ถ้าเรื่องล้มมูลอะไรด้วยเจ้าที่เวลาพิเศษนะถ้าเรื่องไม่พิเศษอะตัวหาคนยิ่งก้องตัวอุบัติเหตุเนี่ยสบายใจตาหน้าเรามาเวียนไปหรอแต่เวลาเช่นนี้ก็อมยิ้มว่าเจ็บปีศาจเป็นยังไงยะอะไรที่เอาตัวก้องนี่ดีเลยน้องไปมาป้าปีศาจสุรายป้าป้าไม่จับสุราย เอรันนักคุณเนี่ยจงไล่ทานเนี่ยทุกอย่างเนี่ยตัวแล้วยังรวยอยู่สูงกว่าคนยาวตาเลยเอรีเช่นนี้สูงจริงๆตัวเสียดมาพี่ปอล่าเลยสิ่งที่เราสูงว่าผู้เดียวจังตัวฮะตีเนาะเป็นไงตัวเรามาไหมตีชาวบ้านเป็นไงจังตัวเสียดดีทารีจอนว่าผู้เดียวเปลี่ยนเส้นลูกไม่ยาวรู้ กูจะไปดูไม่ยากหรอกนะสมัยฮอร์เอเรลูฟอบีโร่ยานี่กูสมัครออร่าไปเลยไม่ต้องอารมณ์ตีท่าจ้ากูมาลาลาบารียาลาเร่เอาเงินจีบวานลาเร่ช่วยยานี่มียาลาเร่ตัวมึงลาลาบามียาบุช่วยยานี่ไม่มียาบุบางวันเจงาโก้ลีซาเร่ตัวมึงมาลีซาบุไม่ก้องสวยก้องไม่สวยมาก้องเนี่ย
အတွေးခေါ်လိုလိုလိုအင်ဆာနာတွေရှိတယ်အောက်တန်းကြတဲ့စိတ်တွေဝရတွေရှိတယ်မကောင်းတဲ့မိတ်ဆွေတွေကကိုယ်ကိုဝန်းရံလာတယ်ဆိုရင်မင်းတို့တတိထားတဲ့အဲ့ဒီရှင်မျိုးကိုကိုကလွှမ်းမိုးပြီးအနိုင်ယူဖို့အရေးကြီးတယ်ဖြစ်ပေါ်လာတဲ့လက်လက်ပါခရူးမဆိုင်နဲ့မရတာကိုလည်းခရူးမဆိုင်နဲ့ခုံသရင်ကြီးတာကိုလည်းခရူးမဆိုင်နဲ့သူကြီးချင်လဲကြီးမှာပဲမကြီးချင်လဲမကြီးဘူးဒါတွေကိုအလေးထားပြီးတော့ခရူးမဆိုင်ပဲအဲ့ဒီအရာတွေကိုကိုကတန်ဖိုးမထားပဲနဲ့ကိုယ့်ရဲ့ကိုချင်းတရားနဲ့စိတ်တွေသဘောထားဟုတ်တာအခိုင်အမာထားပြီးသူတို့ကိုကြော်လွှမ်းနိုင်အောင်ကြိုးစားကြပါတယ်။လာဘအလာဘယတအာယတတက္ကာရအတက္ကာရပပိစ္စပပမိတ္တဆိုတဲ့ဒီအချက်တွေကိုပဲကြော်လွှမ်းအနိုင်ယူဖို့ရအတွက်ဒီအခက်ခဲတွေစိတ်ထဲမှာဒီအခက်ခဲတွေကိုအရှုံးမပေးပဲနဲ့ဒီအခြေအနေတွေဟာကိုယ်စိတ်ကိုလွှမ်းမိုးမခံပဲနဲ့ကိုကသူတို့ကိုကြော်လွှားနိုင်ရမယ်အဲ့ဒီလိုဆိုလိုတာကလောကရမုန်တိုင်းကြီးတိုက်လာတဲ့အခါမှာကြံ့ကြံ့ခံခိုင်ပြီးတော့စိတ်တုံ့လှုပ်ရှားခြင်းမရှိအောင်ကိုလမ်းကြောင်းကိုကိုတိတိမမတ်သွားဖို့ကြိုးစားရမယ်လို့တဆောပြတယ်ဟုတ်အဲ့ဒီလိုလွှမ်းမိုးချုပ်ခံပြီးတော့သွားနိုင်အောင်ကြိုးစားအထုတ်ပြီးဆိုမှဒါတွေကိုလွှမ်းမိုးချုပ်ကိုက်နိုင်မှမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်ပြီးလူတော်လူကောင်းဖြစ်မှာဖြစ်တယ်ဆိုပြီးမြတ်စွာဘုရားကဘာဟောလို့တတမတိဟဘိက္ခူအင်းဝန်သိက္ခိတံဒါကြောင့်မလို့ဒီတိုင်းလိုက်တာချက်သုံးညာတဲ့လောကဒီတာမီနေးရှင်းဆိုအရေးကြီးတယ်ဘာတစ်ခုပဲဖြစ်စေငါမဖြစ်စေရမဖြစ်เสียရဘူးဖြစ်เสียရမယ်ဆိုတာရှိတယ်လို့ဒါမျိုးမဖြစ်เสียရဘူးဆိုတဏိဌံချခေါ်ကိုယ်စိတ်ကိုဆုံးဖြတ်တာဒီတမိုင်းလောက်အောင်ဆုံးဖြတ်တာဘယ်လိုဆုံးဖြတ်ရမလဲဖြစ်ပေါ်လာတဲ့လတ္ထဘာကိုငါတို့အနိုင်ယူပြီးတော့နေမယ်ခေယူမဆိုင်ဘူးဘလောက်ပဲရရခေယူမဆိုင်ဘူးသူ့နောက်သူ့ရဲ့ဆွဲဆောင်ရအောင်မြင်ကြီးပွားမှုအတွက်စိတ်မဝင်မြင့်တာမျိုးဖြစ်เสียမရဘူးဆိုတဲ့အလားပါကြောင့်လည်းပဲစိတ်နှလုံးတုံ့လို့ချက်ချာတာဖြစ်เสียပါစေတဆိုတဲ့နာမည်ကြီးလို့လည်းပဲတုံ့လို့ချက်ချာမှုမဖြစ်เสียဘူးနာမည်မကြီးခြင်းကြောင့်လည်းပဲခရူးဆိုင်เสียမလို့ဘူးအများကကိုယ့်ကိုတလေးတစားဆက်ဆံလို့လည်းခရူးဆိုင်เสียမလို့ဘူးဓာရီအတွက်ပါမသားရရဘူးလို့ဆိုလို့အများကအယုဒ္ဓိမပြီးတာကိုလည်းပဲစိတ်ပြေဝမ်းနေဖို့မလိုအပ်ဘူးဓာရီဘုံမှာကိုကလွှမ်းမိုးနိုင်ရမယ်ပါပိဿရှုံမာတဲ့အလိုအောက်တန်းကြတဲ့စိတ်တွေသဘောထားတွေကိုယ်တဏ္ဏမှာမဖြစ်အောင်ထိန်းသိမ်းရမယ်ပါပမိတ္တကောင်းတဲ့ဘက်ကိုမဝန်းရံမဲနဲ့မကောင်းတဲ့ဘက်ကိုဝန်းရံပြီးတွန်းပေးတတ်တဲ့မိတ်ဆွေမျိုးတွေကိုသတိထားရမယ်အဲ့ဒါတွေကိုကိုကလွှမ်းမိုးချုပ်ကိုင်နိုင်ပြီးချုပ်ကင်နိုင်အောင်ကျင့်ရမယ်လို့ငါတို့ကိုယ်တိုင်ဟာဒီတရားစုတွေလွှမ်းမိုးချုပ်ကင်နိုင်အောင်ချုပ်ကင်ပြီးတော့နေနိုင်အောင်ကြိုးစားအထုတ်မယ်လို့တဏိဌံချပြီးတော့သင်တို့ဟာကြိုးစားအထုတ်ကြရမှာဖြစ်တယ်လို့ဒီတုတ်တံကိုဒီလိုအဆုံးသတ်ပြီးလိုက်နာချက်သုံးဖို့ရသော်ပြဟောကြတယ်